ာချိုင်းဟုတ်တစ်ခုလုံးနဲ့ဆိုခုနှစ်ကြိမ်မြောက်ပြန်ပြီးတွေ့ရတဲ့အတွက်အင်္ဂလာပေါင်းနဲ့ပြည်စုံပါစီတို့နှစ်ခွန်းဆက်တာပါ။အဲကျွန်တော်တို့ကပုံမှန်လုပ်နေကြဖြစ်ပါတယ်ချိုင်းဟုတ်ကတော့เนาะကျွန်တော်တို့ဒီစာပေဟောပြောပွဲနဲ့ပတ်သက်လာရင်ကျမကြီးဟောပြောပွဲနေ့တိုင်းလုပ်လုပ်တယ်ပေါ့ဒီဒီဒီလဆိုရင်ဒါမန္တလေးမှာဆရာနေဝင်းမြင့်ထင်တယ်เนาะကျွန်တော်တို့ဆရာနေဝင်းမြင့်ပြောမယ်ပေါ့ရန်ကုန်မှာကျွန်တော်ပြောတယ်။အဲကျွန်တော်လောလောဆယ်တော့ဒါဟောပြောပွဲပုံစံမဟုတ်ပဲねဆွေးနွေးပွဲပေါ့เนาะကျွန်တော်ဆက်မနာပုံစံworkshop ပုံစံလေးကျွန်တော်ပြောပါမယ်ဒါ society ပတ်ဝန်းကျင်ကြည့်ပြီးပြောတာပေါ့လူချင်းမင်းတို့ကတော့ဒါ learning organization learning လုပ်တဲ့အဖွဲ့အစည်းပတ်ဝန်းကျင်ဖြစ်တဲ့အတွက်ကျွန်တော်တို့က seminar ပုံစံလေးလည်းပြောမယ်ပေါ့နော်နှစ်ခုမျှပြီးတော့ဆိုတော့ကျွန်တော်ကစကားပြောတာဝါသနာပါတဲ့အတွက်ကျွန်တော်နှစ်တန်းကလေးကနေကျွန်တော်ကျွတ်တော်အထိကျွန်တော်ပြောဘူးတယ်ကျွန်တော်ပြောရဖို့အဓိကကြာကျွန်တော်ကလေးကိုပြောတာတော့နည်းနည်းခက်တာပေါ့နော်လူကြီးပြောရတဲ့ကလေးပြောတာကလေးကပိုခက်တယ်နော်ကျွန်တော်တို့ကလေးတွေကိုဟောပြောတဲ့အခါပိုခက်တယ်ဘာလို့ဆိုလူကြီးကရင်ကျေးမှုရှိတယ်7မိနစ်လောက်စိတ်ဝင်စားအောင်မပြောလဲအဲတနာရီလောက်ထိတော့သိခံပြီးနားထောင်တယ်ကလေးဆိုတာမျိုးက9မိနစ်ပဲသိခံတာပြန်9မိနစ်တွေမှာစိတ်ဝင်စားအောင်မပြောရင်ဂျွန်းဆထိုးပြီတခါတလေကျအရှိနဲ့နောက်လဲလဲပြီးပါးတွေပါးတွေရိုက်ကျွန်တော်ဟောပြောဝဲစားပြောတော့အဲ့ဒီမှာလွန်ခဲ့တဲ့9နှစ်ပေါ့ကျွန်တော်အသက်က32နှစ်အခုဟိုတိတ်ကြီးတယ်ထင်ပါဆိုလို့ဆန်းဆန်းခတ်လိုက်တဲ့ဆိုင်အများကြီးငယ်ပါသေးတယ်အဲကျွန်တော်နော်ငါလည်း9နှစ်လောက်ကကျွန်တော်ဟောပြောဝဲစားကျွန်တော်အသက်27 28မှာကျွန်တော်ဟောပြောဝဲတွေစပြောတယ်။ရှိုင်းဟုံးမှာတော့စပြောတဲ့အချိန်မှာကျွန်တော်23လောက်ပဲရှိအောင်မှာထင်တယ်။ရှိုင်းဟုံးမှာပထမအဦးဆုံးပြောတဲ့အချိန်မှာဒီအဲ့ဒီအခွေလေးကတော်တော်ပြန်သွားတယ်ပေါ့နော်။ကျွန်တော်အဲ့ဒီအတွက်လေးကျေးဇူးတင်ပါတယ်။အဲ့ဒါလေးလူတွေတော်များနားထောင်ကြည့်ကြတယ်။အဲ့ကျွန်တော်တို့အဲ့ဒီမတိုင်ဘူးပေါ့ဗျာ။အကွာဟောပြောဝဲတွေသိပ်မပြောရသေးဘူး။ဆရာတော်ရှင်စေကိန်းကဖိတ်တယ်ဖိတ်တော့ရင်ကျေးလိမ်မှာတင်တယ်လေကျွန်တော်တို့သွားပြောတယ်။ကိုကလည်းပြောရမယ်ပေါ့နှစ်တန်းဟိုရင်ကျေးလိမ်မှာတင်တန်းဆိုတာကျွန်တော်တို့မျော်လင့်တာ16စက်ခွန်ပေါ့ဟိုလောက်တော့ကြီးလိုက်တော့နှစ်တန်းသုံးတန်းကလေးတွေကရုံးလေးနဲ့အစီအကြီးထိုင်အရှင်ပြတပည့်တော်ဘာပြောရမလဲဆိုတော့၅ဘာတီလာတင်ပါဗျာကျွန်တော်တို့ဟောပြောပဲတမစရာကျွန်တော်မေးတားတို့တမီးတို့ကြီးလိုက်ရင်အောင်မြင်ကြလားအောင်မြင်ကြပါတယ်ဆရာဟာအတန်အကျဉ်းကြီးထွက်ကျွန်တော်စီးပွားရေးမှာရောင်းတဲ့အခါမှာရောင်းသူဝယ်သူအတန်တူအောင် sales မှာရောင်းတဲ့သူနဲ့ဝယ်တဲ့သူအတန်မတူရင် your sales ကျွန်တော်မအောင်မြင်နိုင်ဘူးအဲတော့ပဲပြုတ်ရောင်းတာတော့မှရောင်းတဲ့သူကပဲပြုတ်ခေါ်တဲ့သူကလာပါအောင်ဒီလိုဆိုရောင်းရတာရောင်းတဲ့သူကပဲပြုတ်ဆိုခေါ်တဲ့သူကလာပါအောင်လာပါအောင်ဒီလိုဖြစ်ပြီးရင်ချိုတာမှုကအရေးကြီးတယ်ရောင်းတဲ့အခါကျွန်တော်တို့မန္တလေးဈေးကြိုတဲ့မန္တလေးဟာကမ္ဘာပေါ်မှာ sorry မြန်မာနိုင်ငံမှာဈေးအယောင်တက်ဆုံးမြို့ပဲကျွန်တော်မြန်မာဘင်ရဲ့နောက်ဆုံးမြို့ဖြစ်တဲ့ credit ပေးတယ်တနိုင်ငံလုံးကဈေးတဲ့တွေကဖော်ရည်ပြူငါရင်စားပါဦးမယ်ပြောတာမန္တလေးကဘာပြောလဲဆိုတော့၃ဆောင်ပါအောင်မတူးတော့ကျွန်တော်တို့ watch ကကစံမအောင်ကျွန်တော်တို့က3ဆောင်ပါအောင်လို့ပြောလိုက်တာနဲ့ Royal Service ကိုခေါ်တော်ဝင်လာတယ်။ကျွန်တော်စားပါအောင်ဆိုတာဒါတော့ခင်မင်တာပဲ။ဈေးကြိုတွေကအကောင်မလေးတွေအားတဲ့မေရကျွန်တော်ကမလိုက်တဲ့ဈေးကြိုတွေမှာဈေးဝယ်ရင်ထပ်ဝက်စစ်ပါ။ဈေးကြီးတယ်။ကျွန်တော်စစ်မယ်ပေါ့။ကိုရောက်တော့ကြည့်လိုက်တော့အကောင်မလေးကချော့ချော့လေး။အဲလင်းလိုက်ကျွန်တော်ဝါသနာအရင်ခံပြီးတော့တိတ်တော့မစစ်ရတော့။အဲသူကျွန်တော်ဆိုင်နဲ့စားဝင်လာတဲ့ကစားခေါ်လိုက်တဲ့ဇကားကကျွန်တော်တော်တော်ဟက်ထိသွားတယ်။တနိုင်ငံလုံးကဈေးတယ်ကျွန်တော်တခါမခေါ်ဘူး။ဘလို့ခေါ်လဲဆိုတော့မောင်ကြီးဟာကျွန်တော်တသက်တဲ့ကောင်မောင်ကြီးလို့ခေါ်ခံတခါမထိဘူးဟာလူကရှိန်တဖိန်တင်းနေဖြစ်တာမောင်ကြီးလို့ခေါ်တဲ့သူကလည်းဟိုမလတ်မပတော့ပုံပြက်ပန်းပဲကြီးဆိုဘယ်လိုလို့ရှိန်နေမနေဖြစ်နေသူကလက်တပတ်တာလေဒါပေမဲ့တမာတိတော့ထိန်းထားတယ်ဈေးဆက်ရမယ်အမေမားလိုက်တယ်ဈေးတဝက်ကလည်းတကယ်ကြီးနေတာ4000နဲ့8000လောက်တောင်းတယ်အဲသူဆက်ပြောတဲ့စကားကျွန်တော်မစစ်ရတော့ဘာပြောလဲဆိုတော့မောင်ကြီးတဲ့ဝယ်သွားပါတဲ့ဒါအရင်ပါတဲ့မောင်ကြီးနဲ့မှမွေကပ်ရပါစီအော်ဒီလောက်ချောချောလေးမွေကြိုက်မယ်တော့ကြိတ်နေတယ်ကျွန်တော်မစစ်ရတော့အေးပြောတော့တယ်မီးအေးနှခါနာဆိုတော့ကျွန်တော်ကိုပြောတာလင်းတိုင်းညောင်းပြောတာဘာလို့လဲဆိုတော့ तू ပြောတဲ့စကားကရှင်းရှင်းလေးပဲ तू နှမမွေကြိုက်မယ်တကြောင်မပေါ့ကျွန်တော်နှမမွေကြိုက်မယ်ပဲပါ तू ကြိုက်မယ်လည်းမပေါ့ကျွန်တော်ဈေးကြီးလည်းပေးဝယ်ရသေးတယ်အင်းညောင်းတော့ကိုနှမလည်းမွေကြိုက်အောင်မယ်အဲကျွန်တော်အဲ့ကောင်မလေးကိုတော်တော်ကိုလေးစားပါ तू ကြည့်ရတယ်ဆယ်တန်းတော့အောင်ညီမအောင်မယ်နော်နော်ပပလေးပေါ့နော်ကျွန်တော်တို့က marketing ဆိုတာ तू လေးလာဘူးချင်မလေးလာဘူးဒါမှပါလဲ passion attitude personality attitude နဲ့စကားပြောတယ် तू ဒီဝန်ထမ်းဖြစ်ပေမဲ့ပိုင်ရှင်စိတ်နဲ့အလုပ်လုပ်တယ်အဲ့ဒါကကျွန်တော်ဒီကနေ့ကျွန်တော်နိုင်ငံမှာ alliance လိုအပ်တယ်ကျွန်တော်နိုင်ငံဒီ finance resource တွေတခြား resource တွေအဲ့လောက်ရှားတဲ့နိုင်ငံမဟုတ်ဘူးဒါမှကျွန်တော် attitude တွေပြန်တည်ထောင်မှုလိုအပ်ပါတယ်ကျွန်တော်တို့ချက်ချင်းကျွန်တော်အဲ့ sanction ကိုဖုံးဆက်ပြီးတော့ပို့တယ်တိုင်းဖြစ်တဲ့အတွက်သူကတော့ကျွန်တော်သိချင်မှသိပြီပဲကျွန်တော်နည်းနည်းကြွားရရင်တော့ business မှာ mainly မှာကျွန်တော် training တော့ hobby ပဲတော့ပိုင်ရှင်ကတော့ကျွန်တော်သိတယ်ကျွန်တော်နည်းနည်းပြောလိုက်အဲ့ဒီကျွန်တော်လာဝယ်တယ်အဲ့ဒီကောင်မလေးတော်တယ်မရောင်းရောင်းအောင်ခမားဆိုင်ရာပစ္စည်းကိုရောင်းပေးတယ်ကျွန်တော်ကို promotion အတွက်သူ့ကိုစဉ်းစားပါအဲကျွန်တော်နောက်3လနေပြန်ရောက်တဲ့ဆရာသူဒီ supervisor ဖြစ်နေကျွန်တော်ကဘာဖြစ်လို့လဲကိုယ့်ရဲ့ဘယ်အလုပ်ပဲလုပ်လို့ကျွန်တော်ကဒုတိယဒန်းစာအလုပ်ပဲလုပ်လို့တတိယဒန်းစာအလုပ်ပဲလုပ်လို့ပထမဒန်းစာစစ်တဲ့ထားတဲ့ဘုရားအရန်ရင်ကြည့်ဘယ်နေရာပဲရောက်နေကျွန်တော်တို့အကောင်းဆုံး effort အားထုတ်ခြင်းဟာကျွန်တော်တို့အကောင်းဆုံးနေရာကိုရောက်အောင်ဒ
ွန့်ပို့ပေးနိုင်တယ်လူငယ်တော်တော်များများအကောင်းဆုံးနေရာရောက်မှကျွန်တော်တို့စူးစမ်းမယ်လို့ပြောတာဒီကနေ့အောင်မြင်နေတဲ့သူတွေအားလုံးကအကောင်းဆုံးနေရာကိုရောက်မှစူးစမ်းတာမဟုတ်ဘူးကျွန်တော်တို့ကသူတို့အရင်ဟိုအောက်ခြေနေရာကလေးကအကောင်းဆုံးစူးစမ်းခဲ့ကြတာဒါကြောင့်ကျွန်တော်တို့ကအကောင်းဆုံးနေရာကိုရောက်တယ်ကျွန်တော်ကခုနကလူငယ်ချင်းချင်းဖြစ်တဲ့သူ့ကို respect ရှိတယ်ကျွန်တော်ချက်ချင်းကျွန်တော်လုပ်ပေးနိုင်တာကိုကျွန်တော်လုပ်ပေးတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာလည်းထူးချွန်တဲ့လူငယ်တွေရှိရင်လူချင်းမင်းတို့အနေနဲ့ appreciate လုပ်ပေးပါ praise ဆိုတာကျွန်တော်တို့လူဖွဲ့စရာကဲ့ရဲ့ဖို့တော့တိတ်ဝါဒနာပါ praise အရင်အားနဲ့ဗုဒ္ဓဘာသာနဲ့ပြောရင်ကျွန်တော်တို့ကဂယုဏတရားသိကောင်းတာဂယုဏသိအားကောင်းတယ်ကိုအောင်ငယ်ကသနာလိုက်တာကိုထက်မုရိဒာတရားအားနဲ့တယ်ကိုထက်မြင့်ရင်မတော်လောဘတွေဝိသမလောဘသားတွေအမှန်တော့ကိုလည်းမရလို့ကျွန်တော်တို့ခုနပြောကိုထက်ထူးချွန်တယ် तू ကကျွန်တော်လောက်ဘွေးရခြင်းမရမယ်ကျွန်တော်လောက် तू ဖြစ်ကျ तू ရဲ့စိတ်ဓာတ်ဟာကျွန်တော်သိလေးစားတယ်အဲ့ကောင်မလေး attitude ကိုခေါ်ပါတယ်အဲ့ကျွန်တော်တို့ဒီစိတ်သက်သည်အရန်အရေးကြီးပါတယ်ဝန်ထမ်းတွေကိုကျွန်တော်တို့မေးတယ်လူငယ်တွေကိုမေးတယ်ဘာလို့လုပ်လဲကိုယ်လုပ်ကိုယ်လုပ်တဲ့သူရှိတယ်လောကမှာသူများအလုပ်လုပ်တဲ့သူရှိတယ်အဲ့ဒီမှာတည်းကသွားပြီလောကမှာသူများအလုပ်လုပ်တာတယောက်မှမရှိဘူးလောကမှာကိုယ်လုပ်ကိုယ်လုပ်တာလဲအားလုံးဟာကိုယ်လုပ်ကိုယ်လုပ်တဲ့သို့တော့ကိုယ်ပိုင်လုပ်ငန်းလုပ်တဲ့သူရှိတယ်ဝန်ထမ်းလုပ်တဲ့သူရှိတယ်ဝန်ထမ်းပဲဖြစ်ဖြစ်ကိုယ်ပိုင်ဝန်ထမ်းပဲsorry ကိုယ်ပိုင်အလုပ်ပဲဖြစ်ဖြစ်လုပ်ရင်ကိုယ်လုပ်ပဲသူကစရရတမီးကသူများအလုပ်လုပ်တာဆိုတော့သွားပြီပေါ့ကျွန်တော်ကအလုံးအကိုလို့ပဲကိုလို့တယ်လောကမှာလုံးသမ ्या ကိုလို့ပဲကျွန်တော်ဝန်ထမ်းဖြစ်ချင်မှဖြစ် sorry ကျွန်တော်ဝန်ထမ်းဖြစ်ချင်ဖြစ်ဒါပေမဲ့ကျွန်တော်တို့ကကိုလို့ကိုလို့ကိုလို့ပါနည်းနည်းတော့သိခါမှာကျွန်တော်ကဟိုမြန်မာဘောလုံးသိရင်အမာခံပြိတ္တဆိုတော့ကျွန်တော်ဟောပြောရင်မြန်မာအကွက်နဲ့ပြောပါအဲ့တော့ဟိုရောက်ဒီရောက်ဖြစ်မယ်နော်အရှိ့ကိုပြောရင်အနောက်ကိုရောက်မယ်မပူပါနဲ့အချိန်တိုင်းတကိုးတော့ရအုံးကိုတော့မဖြစ်စေကျွန်တော်တို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောတာတိတ်မကြောက်ပါနဲ့နိုင်ငံရေးတိတ်မပြောပါဘူးဒီခေတ်ဒီမိုကရေစီခေတ်ဆိုတော့သူကပြောတဲ့သူကိုဖန်တဲ့ခေတ်မဟုတ်တော့ဘူးကျွန်တော်တို့ပြောရဲသွားပြီစီစဉ်တဲ့သူကိုဖန်တဲ့ခေတ်ဖြစ်သွားပြီဒီမှာဟိအဲ့ဒီလာပြီးနားထောင်နေတာအမှုရဲတွေလို့ခေါ်တယ်လက်ကားတော့ကျွန်တော်တို့ကဒီမိုကရေစီခေတ်ပြတဲ့စာရေးစာတွေကြည့်တတ်တယ်ဝေဖန်မယ်ထောက်ပြတယ်ဒါပေမဲ့ကျွန်တော်တို့မစော်ကားဘူးကျွန်တော်တို့ကဝေဖန်လို့ရတယ်စော်ကားလို့မရဘူးကျွန်တော်တို့ကဟာပါတော့ကျွန်တော်တို့ရည်စရာပြောတာပါဒေါက်ဆန်းစုကြည်ကပြောတယ်မြန်မာနိုင်ငံအနည်း20ဒါတော့ရည်စရာမဟုတ်တော့ကျွန်တော်အတီးပြောတာမြန်မာနိုင်ငံအနည်း20နေစင်ကာပူကိုကြောရအောင်ဟာတကွာလုံးက shock ရသွားတယ်သူစင်ကာပူခီးစင်မှာပြောတော့ခြေစံနိုင်တို့ Channel News Asia ရပြီးတော့သူ့ mic တွေပေးပြီးတော့ဒေါက်ဆန်းစုကြည်စင်ကာပူမှီမယ်လို့ပြောတာလားဒေါက်ဆန်းစုကြည်ခတ်မှာပါပဲပြန်ပြောတယ်ကျွန်မကြော်မယ်လို့ပြောတာ mic တွေကွာကျွန်တော်သဘောကျစင်ကာပူနိုင်ငံရဲ့ founding father ဝန်ကြီးချုပ် Lee Kuan Yew ဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာသူ့ရဲ့နိုင်ငံကိုတည်ဆောက်တဲ့မိကွန်းတွေမှာ3ချိန်အနည်းဆုံးကျွန်တော်တို့မှတ်မှတ်ပြီးတော့3ချိန်မကပြောတယ်စင်ကာပူကအနှစ်20နေမြန်မာနိုင်ငံကိုမှီရမယ်မှီရမယ်မှီရမယ်ခဏခဏ mention လုပ်ခဲ့ဒီကနေ့ကျွန်တော်တို့ကြော်သွားတာကြားလာတယ်။ဒါကျွန်တော်တို့ခေါင်းဆောင်အခုကြော်ရမယ်ပြောထားတာ။လူငယ်တွေယုံဖို့လိုပါတယ်။တေချာတော့နောက်20နေအခုလူကြီးတွေတယောက်မှမရှိတော့အကုန်သိကုန်ဘူး။အဲလူကြီးတွေဆော်ကားတာမဟုတ်ဘူး။လူကြီးဆိုရီမန်းညက်ချဖို့ပဲတောင်းရင်းရှိတယ်။နောက်20နေလို့ကျွန်တော်တို့ကကြော်အောင်မလုပ်ပေးနိုင်ရင်ကျွန်တော်တို့လူကြီးတွေမျက်နှာကိုကျွန်တော်တို့အုံးမဲ့တော့ကြာ။ကျွန်တော်တို့မှတာဝန်ဆိုတာရှိတယ်။ leader ဆိုတာကတော့instruction ပဲလုပ်ပါဘူး leader အကုန်လိုက်လုပ်စရာမလိုဘူး तू က inspire လုပ်မယ်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ direct လုပ်မယ်ကျွန်တော်ကအဲ့ဒါကို follow လုပ်တယ်ဒါပေမဲ့အရေးကြီးဆုံးချက်က follow လုပ်တဲ့အခါမှာ believe လို့ခေါ်တဲ့ယုံကြည်မှုကအရေးကြီးမယုံကြည်ရင်တော့ဒီကနေဟိုဘက်တောင်မရဘူးကျွန်တော်တို့ဒီနားကနေခုနားတောင်သွားလို့မရဘူးကိုယ့်ကိုယ်မယုံကြည်ရင်တော့ဒါတွေကျွန်တော်တို့လောလောဆယ်တော့ကျွန်တော်တို့ကစင်ကာပူကိုကြော်ဖို့နေတာတာထိုင်းကို6 9ရှုံးတာကျွန်တော်တို့ရိုးရိုးအထိသွားအားပေးတာမြန်မာကိုအဲ့တော့တော့ ठी ချက်တယ်ကျွန်တော်မြန်မာ fan လူချင်းမလို့လည်းမြန်မာအသင်းရဲ့ပရိသတ်တွေဟုတ်တယ်မလားမြန်မာအသင်းအားပေးရတာမြောက်ငပိကင်တယ်လို့ပဲယောက်ကငပိကြိုက်ပြီးနဲ့အချိန်တိုင်းပြန်ကန်ရတာကျွန်တော်တို့ရိုးရရထိသွားပြီမြန်မာသေးအောင်အားပေးဖို့အကောင်းဆုံးကြာဘယ်အချိန်လဲဆိုတော့ပွဲမဆမီအချိန်ဒီဘက်ကဘရင်နောင်တို့အလောင်းမတရားအယုတ်တွေရိုးရရတွေကုတ်ပွဲဆပြီမိနစ်20လောက်နေမြန်မာပြိဿဖီယိုဖီယဲဆဖြတ်ဟဲဟာဟိုဘက်ကကိုဂိုးရှိမှာဘောလုံးကဝဲနေဟိုဘက်ကမေးကိုဂိုးတစ်ဖက်ပဲကန်နေဘောလုံးကမြန်မာကလေးတွေစိတ်တက်တိတ်ကောင်းတယ်ကလေးတွေအပြစ်မတင်ဘူးနော်ဘောလုံးဆွဲလာတယ်ဆွဲလာတယ်ထိုင်းတယောက်တွင်ယူရီးယားတယောက်တွင်ရက်ရောပဲပေးလိုက်တယ်တပွဲလုံးပြန်ဝင်မလို့တော့တရာထက်တန်အဲ့ဒီအချိန်မှာ personal team ပြတ်တယ်ကျွန်တော်စပြောပါတယ် TV ကဘလုံးမဲကျင်ညာလေးဆိုတက်တက်ကြွကြွတော့လုံးမဘလို့ကျင်ညာလဲမဲ့လဲဘလို့ကျင်ညာလဲဆိုမြန်မာအသင်းခင်ဗျာယုံကန်နေရပါတယ်ခင်ဗျာယုံဒေါသထွက်လိုက်တာကျွန်တော်တို့လူချင်းမင်းတို့ယုံနေကန်နေဆိုတာဘာတွေလောက်တာတက်လာကျွန်တော်တို့နွားတွေလောက်တာလူကယုံမှမယုံတာလူကတခါမှလည်းမကန်ဘူးတော့လမ်းသွားရင်ဟိုကန်ထီကန်လို့ရင်အဲ့ဒါနွားပဲတော့လူဆိုတာယုံမှုမကန်ဘူးဒါကြောင့်ဘဝမှာကျွန်တော်တို့ကဘေးရင်မင်းရဲ့ဆန်းကုန်မှာကျွန်တော်ဘဝကြီးယုံကန်နေရပါလေလို့ပြောတဲ့သူတွေအားလုံးမအောင်မမြင်ဖြစ်နေတဲ့သူတွေလူဆိုတာအားထုတ်ရယုံကန်လို့ဘဝကဘယ်တော့မှမအောင်ဘူးယုံကန်ရင်ကျိုးပြတ်ရုံပဲဖြစ်မှာအားထုတ်ပါကျွန်တော်တို့ကလူကအားထုတ်ရတယ်မြန်မာစကားအရန်အတိတ်ပဲရှိပါတယ်နော်ကျွန်တော်ကစာရေးဆရာဖြစ်တဲ့အတွက်အင်္ဂလိပ်စာမတက်တာကျွန်တော်တို့ကဘာမှမဖြစ်ဘူးလူချင်းမင်းတို့အင်္ဂလိပ်စာအများကြီးတက်ကြပဲနေရာမှာကျွန်တော်တို့ပြောအင်္ဂလိပ်စာမတက်တာရှက်စရာမဟုတ်ဘူး
မြန်မာလူမျိုးတွေလေမြန်မာစာဦးတော့ကျွန်တော်တို့တကယ်တက်ဖို့လိုတယ်မြန်မာတွေရဲ့ personality မြင့်ကျေမြန်မာစာတက်ဖို့လူချင်းတို့မြန်မာစကားပြောတတ်ပါသလားဒါပေမဲ့မြန်မာစကားမပြောတတ်တဲ့သူပိုင်းလက်ထောင်ပါဘူးမရှိမြန်မာစကားပြောတဲ့ experience ဘယ်လောက်လောက်ရှိတယ်မြန်မာပြည်ကလုံတက်ကတိတ်မိတာပေါ့နော်အတွေ့အကြုံတော်တော်များပြီတော့ညာကျွန်တော်မေးပြီနော်ကျွန်တော်စာရေးဆရာဆိုတော့မြန်မာစကားထဲမှာတင်ပြတယ်ဆိုတာပါဘူးကအဲ့ဒါကြောက်ဖို့ကောင်းတယ်နော်တင်ပြဥက္ကရာကြီးကိုတင်ပြပါသည်ဆွဲမစိတ်ရအဲ့ကျွန်တော်မြန်မာစကားဒီဧကဝဏဘာသာစကားဖြစ်တယ်တလုံးချင်းအတိတ်ပဲရှိပါတယ်ဧကဝဏဆိုလူချစ်မုံအေဧကဝဏဆိုဥပမာ management ကိုကျွန်တော်မြန်မာလိုပြန်လိုက်တာအုတ်ချုပ်မှုတယ်ဒုက္ခကိုပတ်ဆက်ဆက်ရောက်တာပဲမြန်မာနိုင်ငံလေနော်ကျွန်တော်အုတ်တယ်ချုပ်တယ်ဆိုသိစင်းစားကြည့်လေကျွန်တော်တို့ကနော်မြန်မာစကားဧကဝဏဆိုတလုံးချင်းကအုတ်တယ်ချုပ်တယ်လူတွေကလူချင်းမင်းတို့ကျွန်တော်အုတ်ချုပ်တယ်လို့ပြောအပေါ်ကနေအုတ်ထားတယ်အော်ရနေမှာကောဘာလုလိုက်သေးလဲချုပ်လိုက်သေးတယ်သေးပြီပေါ့ကျွန်တော်တို့ကကျွန်တော်တို့ဒီနေ့60အုပ်ချုပ်ခြင်းခံခဲ့ရကျွန်တော်တို့ပုံကိုယ်စားပါတီဆိုရည်နေမပြောဘူးနော် system ကကျွန်တော်ပြောတယ်လူချင်းမင်းတို့အုပ်ချုပ်မှုဘယ်တော့မှမလုပ်ပါနဲ့ကိုယ်ဝန်ထမ်းတွေအုပ်ချုပ်ပြီလို့ပြောရင်အုပ်ချုပ်သူကိုအုပ်ချုပ်ခံကြော်လို့မရအောင်အဲ့ဒါအုပ်ချုပ်တာပဲအုပ်ချုပ်ပြီလို့ပြောရင်အုပ်ချုပ်သူကအုပ်ချုပ်ခံနေရသူ့ကိုရှင်းလာပြီကြော်လာပြီဆိုဆွဲပြီးတော့စီပလိုက်ချက်ချပလိုက်အဲ့ဒါ260ကျွန်တော်တို့အုပ်ချုပ်ခဲ့တာပေါ့ဒါကြောင့်သားတွေကအဖြစ်တွေထက်ညံ့သွားတယ်တပည့်တွေကဆရာကြီးထက်ညံ့သွား generation ကfollow 1960နှစ်မတိုင်မြန်မာအာရှမှာခန့်ညံ့ညံ့မှာမဟုတ်တာကျွန်တော်တို့ကဒါတွေကျွန်တော်တို့ပြန်စဉ်းစားဖို့လိုပါတယ်เนาะကျွန်တော်တို့အဲ့တော့ management ဆိုတာဘာလဲစီမံခန့်ခွဲတာဖြစ်ပါတယ်အဲစီတာရယ်မန်တာရယ်ခန့်တာရယ်ခွဲတာရယ် forming functions of management management ကိုလူကြီးမျိုးတို့လေ့လာရင်အများကြီးသင်တတ်နေတတ်ရမယ်ဒါပေမဲ့ကျွန်တော်တို့ concept ကဒီလေးခုပဲစီတာရယ်မန်တာရယ်ခန့်တာရယ်ခွဲတာကျွန်တော်ဒါကိုဘာလို့တည်ထွင်တာလဲမြန်မာစကားတက်ရင်စီမံခန့်ခွဲမှုတက်ဆိုပြီးကျွန်တော်ညနေတိုင်းမှာဟောပြောဝက်တွေပြောမြန်မာအနေမြန်မာဟန်ပြင်အောင်မြင်ခြင်းစာကိုအခုကျွန်တော်အင်္ဂလိပ်လိုထုတ်တယ်အခုအရင်ကမြန်မာလိုထုတ်တယ်စီမံခန့်ခွဲမှုနဲ့ပတ်သက်ရင်ကျွန်တော်တို့ကအနောက်တိုင်းရဲ့တပည့်ပဲခံနေရတယ်အောင်မြင်နဲ့ပတ်သက်လာရင်ဒီသူတို့ဆရာတွေကကျွန်တော်တို့နိုင်ငံလာလာပြောတာကျွန်တော်တို့မြန်မာတွေပြောရင်သူတို့တလုံးမှနားထောင်တာမဟုတ်အောင်မြင်နဲ့ပတ်သက်တဲ့ဟောပြောရေးဆရာကျွန်တော်တို့မခံနိုင်ဘူးကျွန်တော်အခုချိန်ထိနိုင်ငံတကာအောင်မြင်ဟောပြောရေးဆရာတင်တဲ့တစ်ခုမှမတက်ဘူးကျွန်တော်သူတို့စာအုပ်တွေကိုပဲဖတ်တာသူတို့တင်တဲ့သူတို့တောင်းမတက်ဘူးအဲကျွန်တော်ဟောပြောဝဲသူတို့ဟာ YouTube ကနေအလကားပဲနားထောင်တယ်။ဒါဆိုကျွန်တော်တို့မြန်မာတွေသိရင်သူတို့နားထောင်တာမဟုတ်ဘူး။အဲသူတို့ကကြတော့သူတို့ကအများနဲ့ကျွန်တော်တို့မြန်မာမှာလည်းကိုယ်ပိုင်စီမံခန့်ခွဲတဲ့နည်းတွေရှိတယ်။ဒါကိုကျွန်တော်ဖော်ထုတ်ချင်တော့ကျွန်တော်မြန်မာအနေမြန်မာဟန်ပြအောင်မြင်ချင်လို့ရေးတယ်။ကျွန်တော်အုတ်ရည်သိန်းနဲ့ချီပြီးရောင်းရတယ်။ City Map မှာကျွန်တော် Bachelor ဖြစ်တယ်။အခုလည်းကျွန်တော်အဲ့ဒါအင်္ဂလိပ်လိုထုတ်ထားတယ်။နိုင်ငံ16နိုင်ငံမှာရောင်းမှာကျွန်တော်။အဲ့ဒီမှာကျွန်တော်ပြောထားတယ်စီမံခန့်ခွဲမှုနော်။အဲ့စာ Web ပါကောင်းပါတယ်။အလွန်ကောင်းပါတယ်။ဘာဖြစ်လို့ကျွန်တော်ရေးလို့ကျွန်တော်ရဲ့ marketing policy ကကျွန်တော် marketing training နဲ့ company manager ကပြောသူများမကောင်းကြောင်သူများ product မကောင်းကြောင်ကျွန်တော်တို့ဘယ်တော့မှမပြောဘူးဒါပေမဲ့ကို product ကောင်းကြောင်တော့အမြောက်ထွက်အောင်ပြောရကို product ကောင်းကြောင်မှကိုမပြောရရင်ကိုမလွတ်လွတ် customer ဝယ်မလို့ကျွန်တော်တို့ made in မြန်မာပစ္စည်းတွေကဘာလို့ဘာလို့မဖောက်နိုင်လဲကျွန်တော်တို့ပစ္စည်းကိုကျွန်တော်တို့မယုံဘူးမြန်မာတော့မြန်မာ product ကိုမယုံရင်ကျွန်တော်တို့နိုင်ငံတကာဘယ်လိုရအောင်မလဲကျွန်တော်ဒါပြင်ပြောပြပါကျွန်တော်တို့ခုနပြောတဲ့ Japan ကပစ္စည်းယုံတယ်နော် Korea ဆိုဖုန်းတော်မှ celebrity တွေ iPhone မသုံးဘူးနော် Samsung ပဲသုံးတယ်ကျွန်တော်တို့မှာဒီယုံကြည်မှုကအရန်အရေးကြီးတယ်ကျွန်တော်တို့ကကိုယ့်ကိုမယုံဘူးမြန်မာတွေကအခုချိန်မှာကိုယ့်လူဖွဲ့စည်းကိုလည်းမယုံဘူးနော်ဘာတွေကိုလည်းမယုံဆက်ပြောရင်နည်းနည်း shock တွေရှိလို့တိတ်မပြောတော့ဘာမှမယုံတော့သေးတာပေါ့နော်ကျွန်တော်တို့ကမယုံကြည်မှုတွေကြီးလူဖွဲ့စည်းကမှာတိတ်များဒါတွေကျွန်တော်ပြန်ပြင်ရအောင်ကျွန်တော် marketing policy ကကိုယ့်ကောင်းကြောင်းကိုပြောဖို့ကျွန်တော်ဘယ်တော့မှမတွန့်ဘူးသူများမကောင်းကြောင်းမဟုတ်ဘူးကိုယ့်ကောင်းကြောင်းကိုပြောနော်ကျွန်တော်တို့အဲကိုယ့်ကောင်းကြောင်းကိုရဲရဲပြောပါအဲ့ဒါကြွားတယ်လို့မယူဆပါနဲ့ business မှာအရန်အရေးကြီးပါတယ်ကိုယ့် brand ကောင်းကြောင်းနာနာပြောနေရပါမယ်ကိုယ့် product ကောင်းကြောင်းနာနာပြော repeat ပဲဒါမှကစမနည်းနည်းဝင်လာသူနာရဲနော်ကြာလိန်တာတော့မဖြစ်ရဘူးပေါ့လိန်တာတော့မဖြစ်ရဘူး quality လည်းတကယ်ရှိဖို့တော့ကျွန်တော်တို့မှလိုအပ်ပါနော်ကျွန်တော်အဲ့တော့ထားပါတော့ကျွန်တော်အဓိကပြောချင်တာအဲ့လိုပဲကျွန်တော်တောင်ရောက်မြောက်အောင်နော်ကျွန်တော်ပြောပြသားမြန်မာအကွက်နဲ့ပြောရရင်နည်းနည်းသိခံမှာစီတာရဲ့မန်တာရဲ့ခန့်တာရဲ့ခွဲတာတစ်စီတယ်ဆိုတာလူချင်းမင်းတို့သိပါ program လေစီးပွားရေးလုပ်ရင် management လို့ assistant ဆွဲတာဒီအခမ်းအနားကြီးကို assistant နဲ့လုပ်ထားတာ if your plan it doesn't work you should have a plan b အဲ့ဒါ season management တဲ့ season တဲ့ဖြစ်လာမှ assistant မရှိတဲ့အတွက်ကျွန်တော်တို့ဆုံးရှုံးတာတွေကျွန်တော်တို့လူဖွဲ့စီတွေမှာတိတ်များပါတယ်။လူချင်းတို့အစီတချို့အင်ဂိတွေဘလောက်အစီအစဉ်ကောင်းလဲဆိုတော့သူတို့အစီအစဉ်ဘလောက်တောင် system ချလဲဆိုတော့မိမယူတာတောင်မှသူကခဲမပါတဲ့မိမမှယူတယ်။ plan B ရှိပုံများ။အဲ့တော့ကျွန်တော်တို့ခုနပြောသလိုအစီအစဉ်ရှိရမယ်။ဒါဖြစ်လာဒေါ်လာစစ်တက်လာဘာလုပ်မလဲရှိရမှာကျွန်တော်တို့မှာ။ဒေါ်လာစစ်တက်မဲ့ scenario ရှိရဒေါ်လာစစ်တက်ကျွန်တော်တို့နိုင်ငံအခုထိခိုက်တာအများကြီးထိခိုက်တယ်။အဲ့တော့ကျွန်တော်တို့ထုတ်နိုင်တဲ့ပစ္စည်းဘာမှမရှိ။ဒါလည်းကျွန်တော်တို့ခုနပြောသလိုလူချင်းမင်းတို့လည်းနိုင်ငံသားပစ္စည်းတွေတွေးရောက်တာပဲဒါပေမဲ့ကျွန်တော်ခုနပြောသလိုကျွန်တော်တို့ဟာမြန်မာတွေဖြစ်တယ်အဲ့တော့ကျွန်တော်ဒါ national interest တွေမူတည်ပြီးဆွေးနွေးတယ်လို့ယူဆပါအဲနိုင်ငံတကာတွေးရောက်တဲ့ပစ္စည်းတွေကိုကျွန်တော်တိုက်ခိုက်တာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ကိုယ့်ပစ္စည်းကိုထုတ်နိုင်အောင်လို့စူးစမ်းရတယ်ဒါလေးကိုကျွန်တော်ပြောချင်တာ
လောလောဆယ်တော့ကျွန်တော်တို့မှာ quality မရှိသေးတော့ကျွန်တော်တို့သွင်းရအောင်သို့တော့လည်းကျွန်တော်တို့နိုင်ငံဟာ90ရာခိုင်နှုန်းလောက်နိုင်ငံခြားအသွင်းရောက်နေရဒါကြောင့် dollar ဈေးတက်တော့ခံရတာပေါ့လူချင်းတို့ကျွန်တော်နိုင်ငံရနိုင်ငံတကားနေသွင်းရောက်နေပစ္စည်းက99ရာခိုင်နှုန်းရှိတယ်ဒီလူချင်းတို့အခုခန္ဓာကိုယ်ပေါ်မှာ made in မြန်မာ5မျိုးအထက်ပါတဲ့သူလက်ထောင်လိုက်ပါကျွန်တော်စာအုပ်ချက်ချင်းစုချ made in မြန်မာ5မျိုးပါရမယ်တရားအောင်မှမရှိကိုယ်တော်မှသိကြရလားမသိ made in မြန်မာစီတီမှာတည်းဝင်သွားလိုက်ဒေါ်ဝေးတည်းရစီတီမှာတည်းဝင်သွားလိုက်made in မြန်မာမဟုတ်တာတွေဖယ်ထုတ်လိုက်ဝယ်စရာတခုမှမရှိတော့ဆိုတော့ကျွန်တော်တို့ဒါမျိုးချစ်စိတ်ကိုအခြေခံပြီးဆွေးနွေးတာပါ National Interest ကိုအခြေခံပြီးဆွေးနွေးတာပါကျွန်တော်တို့တွေဟာနိုင်ငံချမ်းသာခြင်း trade လုပ်နေုံနဲ့မရဘူးသူများပစ္စည်းတွေယူရောက်နေုံနဲ့မရဘူး product ထုတ်နိုင်မှုလို့ကျွန်တော်တို့ product ကိုသူတို့သွားပြန်ရောက်မှုလို့ဒီကနေ့သူတို့ဆီကကျွန်တော်ယူရောက်နေရရင်နောက်အနည်း20 30နှစ်မြန်မာဥပမာတကဘာလုံးကလက်ဖက်ကိုတောက်ပဲတောက်တတ်တာလက်ဖက်ကိုစားတတ်တာမြန်မာလူမျိုးတစ်မျိုးပဲရှိတယ်ဒီကောင်တွေတော်တော်ပိန်းနေလက်ဖက်ကိုတကဘာလုံးမစားတတ်ဘူးတောက်ပဲတောက်တတ်တာအဲ့တော့လူချင်းမင်းတို့သူတို့ကိုလက်ဖက်စားတတ်အောင်သင်ပေးနိုင်ရင်ဘီလီယံနာဖြစ်ပြီလောက်ပါလားကျွန်တော်တို့လက်ဖက်စားရင်ဘယ်လို nutrition value တွေရှိရဲခန္ဓာကိုယ်ဘယ်လောက် effect ရှိကျွန်တော်တို့လုပ်လို့ရတယ်ကျွန်တော်တို့ product တွေသူတို့ကိုတွားရောင်းရဒါတွေကျွန်တော်တို့ long term မှာလုံငယ်တွေစဉ်းစားဖို့လိုပါတယ်မြန်မာ product တွေမရှိတော့တော်တော်ကြာပါပြီဒီနေ့ tissue အစားနိုင်ငံခြားဝယ်သုံးနေရတာမဟုတ်တော့ဘူးနော်ကျွန်တော်တို့ဒါလေးကနည်းနည်းလေးခွန့်လို့ပါကျွန်တော်ခုနပြောသလိုနိုင်ငံခြားပစ္စည်းသွင်းရောက်တဲ့ company တွေမှာကျွန်တော် training တွေအများကြီးတင်ပါတယ်နော်ကျွန်တော်တို့ကဟိုအလားကို cosmetics တွေကျွန်တော်တို့တင်ပါတယ်ဒါပေမဲ့ကျွန်တော်တို့ခုနဆွေးနေတာဒီဒါက long term အတွက်ဆွေးနေတာဖြစ်တယ်လက်ရှိမှာကျွန်တော်တို့ကတော့သွင်းနေရတာပေါ့နော်ဒါပေမဲ့တောင်10နှစ်နဲ့20နှစ်လို့တို့ကပဲဆက်သုံးရမယ်ဆိုရင်တော့ကျွန်တော်တို့မဟုတ်တော့ဘူးဟုတ်တယ်ဟုတ်ကျွန်တော်တို့ထုတ်နိုင်အောင်ကျွန်တော်တို့ product တွေလည်းပြန်ရောင်းနိုင်အောင်လူကြီးမင်းတို့ဒါမှကျွန်တော်တို့ income ကအခုတည်းအများကြီးများသွားပြီသူများပစ္စည်းယူရောင်းတာတဲ့ကိုယ့်ပစ္စည်းကိုထုတ်ရောင်းတာ income က30,000-18,000လောက်กว่าတယ် business ရဒါလေးကျွန်တော်စဉ်းစားဖို့လိုပါတယ်နော်ကျွန်တော်ဒါလေးကကျွန်တော်တို့ဘာဖြစ်လို့လဲကျွန်တော်တို့မြန်မာမှာ product အားနေပါလဲကျွန်တော်လွန်ခဲ့တဲ့ March 16ရက်နေ့ကကိုရီးယားနိုင်ငံကိုစာပြီးဟောပြောပေးသွားပါတယ်ကိုရီးယားမြန်မာအလုပ်သမားလေးတွေဖိတ်လို့ကိုရီးယားမှာမြန်မာအလုပ်သမားဝန်ထမ်းပေါင်း1000ကျော်ရှိပါတယ်။ကိုရီးယားဆိုတော့ကျွန်တော်စလေးစိတ်ကဆင်းလိုက်တာနဲ့ကျွန်တော်ရဲ့ personal guide Mr. Angelo ကပြောတယ်။ကိုရီးယားဆိုတာတစ်ချိန်လုံးကအာရှရဲ့အစင်းရဲဆုံးနိုင်ငံဖြစ်ပါတယ်။အာရှရဲ့အစင်းရဲဆုံးနိုင်ငံဖြစ်တယ်။သူတို့ဆင်းရဲတဲ့ချက်တယောက်နဲ့တယောက်စတွေ့မင်္ဂလာပါလို့တော့မပြောရဲဘူး။ထမင်းဝါရဲလားလို့မေးရတဲ့နိုင်ငံဖြစ်တယ်။ထမင်းစားရလားလို့မေးရတဲ့နိုင်ငံဖြစ်တယ်။တမိုင်းမှာဘယ်လောက်ဆင်းရဲလဲဆိုတော့ဂျပန်ကသူတို့အချိန်200ကျော်ကျူးကျော်ပြီးအနိုင်ကျင့်လာတာကိုရီးယားကိုအချိန်200ကျော်ကျူးကျော်။ဘယ်အချိန်မှာကိုရီးယားတွေလွတ်လပ်ရေးစရလဲဆိုတော့ဂျပန်စစ်ရှုံးတော့လွတ်လပ်ရတယ်။ဟီရိုရှိမားနဲ့နာဂါဆကီကိုအနုမိပုံကျဲချင်းခံ။ရပြန်တော့လေကိုရီးယားတွေခင်ဗျာမှာတောင်ကိုရီးယားကိုအမေရိကန်ဥဆောင်တဲ့မဟာမိတ်တရားချဲ့လဲတယ်။မြောက်ကိုဆိုဗီယက်ယူနီယံဥဆောင်ပြီးတော့ချဲ့လဲတယ်။အဲ့ဒီကမ္ဘာအာရှရဲ့အစင်းအဆုံကိုရီးယားနိုင်ငံဟာဒီကနေ့မှာအာရှရဲ့အချမ်းသာဆုံးနိုင်ငံဖြစ်ကိုရီးယားတွေဆင်းရဲတာ ው တဲ့ငါမျိုးဆက်ကနောက်ဆုံးညင်ခဲ့တာလို့မစ္စတာအင်ဂျလိုကပြောတယ်85နှစ်ရှိကျွန်တော်တို့လည်းနောက်ကမြန်မာလူငယ်လေးတွေကိုပြောကြည့်တယ်မြန်မာတွေဆင်းရဲတာကိုကျွန်တော်တို့နောက်ဆုံးမြင်ခဲ့ရတာလို့သူတို့ပြောကြတယ်ကျွန်တော်တို့မျိုးဆက်ဟာကျွန်တော်တို့လူမျိုးဆင်းရဲတာကိုနောက်ဆုံးမြင်ရတဲ့မျိုးဆက်ဖြစ်အောင်ကျွန်တော်စူးစမ်းဖို့လိုတယ်ကိုရီးယားတွေဒီကနေ့ထမင်းငတ်တယ်ဆိုတာကိုပြလိုက်မှသွားပြထားရပြီဒီကနေ့အရင်တော့ကသူတို့အတကုံထမင်းငတ်ခဲ့တာကျွန်တော်တို့ဆိုတော့ဒါတွေကျွန်တော်စဉ်းစားဖို့လိုဘာလို့လဲသူတို့ဒီ product ကိုသူတို့ product ကိုရောင်းတတ်တယ်ကိုရီးယားကဘာမှ resource မရှိဘူးကြောက်ကြုံနိုင်ငံကြီးတဘာကရင်းမြစ်ကတော်တော်အားနေတယ်ဒါပေမဲ့သူ product ကိုသူရောင်းတယ်သူအတိတ်ကနိုင်ငံတကာ tourist ကိုရောင်းတာ3မျိုးရောင်းတယ်product 3မျိုးအောင်နဲ့ soft product 3မျိုးအောင်နဲ့ hard product 3မျိုးအောင်နဲ့ soft hard product ကတစ်ကပါလဲဆိုတော့ ginseng ကိုမျိုးစုံလို့ရောင်းတယ်ကိုရီးယားတွေနှစ်ကတော့ kimchi ကိုမျိုးစုံလို့ရောင်းတယ်နောက်ကျွန်တော်တို့ကိုရီးယားတွေဟာ hard product အနေနဲ့ရောင်းပြီးတော့ soft product အနေနဲ့ကြတော့သူတို့ရဲ့အဓိကပါလဲဆိုတော့ K-pop က soft product K-pop ရဲ့ income လည်းနည်းနည်းတော့မဟုတ်ဘူးเนาะကိုရီးယားတွေရတယ်ဒီကနေ့ကျွန်တော်ကင်ချီဆိုလဲဟိုမှာဝင်သွားကြည့်ကင်ချီ making class တဲ့ဟုတ်လားမသိဘူးကင်ချီလုပ်တယ်ကင်ချီပြတိုက်ပြတိုက်နဲ့တေချာပြတာဟာဘလို tradition စပြီးရင် ginseng ပြတိုက်ဟာသူတို့အပြောကောက်လို့ကိုရီးယားမှာချောချောလေးဂျဲကျူးကျွန်းသွားတယ်အဲဒီပြားတံမြားလေးလိမ့်လိုက်တော့မျက်နှာဖြူးသွားဟုတ်တာပေါ့သူတို့ကချောနေတာအဲကျွန်တော်တို့ကအဟုတ်မတ်လို့ကျွန်တော်တို့နိုင်ငံကတော့မကြီးကုန်းရွာလူတွေကဝဲလာတယ်သူကဘွေးကလေးကမဲနေတာလေဟိုကကိုရီးယားမှာကသူကအမှန်တော့ဗာလဲရင်းမြေရသူကသူငကိုရီးယားဖြူနေအဲ့ဒါဟုတ်ချင်မဟုတ်မှာကျွန်တော်လိုပေါ့ဒီမှာမိတ်သွားလဲကျွန်တော်မျက်နှာလေးကဖြူနေတွေ့ရမလားသူကအဲ့တော့ကျွန်တော်ပြောချင်တာသူကသူ့ product ကိုလည်းဟုတ်ချင်မဟုတ်တာတခါတည်းကသူကသူကိုရီးယားအကုန်ဖြူတာပဲလေသူကြီးကဖြူတာမဟုတ်လေကိုရီးယားအလုပ်ကဝက်ချန်တော့မရှိဘူးသူတို့ရင်းမြေရရှိဂျဲကျူးရဲ့ရင်းမြေရှိတာပေါ့နော်ဒါပေမဲ့အပြောကောင်းဆိုကျွန်တော်နဲ့လိုက်သွားတဲ့ ND ကသူက boss ကိုဟာဘလောက်ဖိုးဝယ်လာလဲဆိုတော့ game 2ကို360 sorry game 2ကို360ဖိုးဝယ်လာအိမ်လေးရောက်တော့ကျွန်တော်စီဖုန်းဆက်တယ်မြန်မာပြည်နဲ့ပြန်ရောဆရာတဲ့ကျွန်မ360ဘူးတော့ဝယ်လာပါပြီတဲ့ဘလို့စားရလဲရေးနေဂျင်ဆင်းอ่ะကျွန်တော်လည်းမသိဘူးဘလောက်မားကတ်တင်းကောင်းလဲပြတဲ့ကျွန်တော်တို့နိုင်ငံမှာလက်ဖက်ကျွန်တော်တို့ရဲ့ main product လက်ဖက်ပြတဲ့အခုတိမရှိဘူး
ကျွန်တော်ဟိုတနေ့ကပတ်သိမ်တက်ကတော့မနေ့ကမပြောင်းတယ်ပတ်သိမ်မှာဟလဝါပြလိုက်လို့ပါအစီလျှော့ပါစီလျှော့ရမယ်ဒီစီနဲ့တော့စားမှာမဟုတ်ဘူးထုံးမုတ်ကိုစီတလောက်နဲ့နိုင်ငံခြားသားကိုရောင်းလို့မရဘူးဒါကြောင့်ကျွန်တော်တို့စဉ်းစားမှုလို့ရမြန်မာ product တွေသူတို့ပြန်ရောင်းမှုတွေကျွန်တော်တို့မှာအများကြီးရှိတယ်ဒါကြောင့်ကျွန်တော်တို့ဒီ value မထည့်တတ်ဘူး packaging ကောင်းကောင်းမလုပ်တတ်ဘူးကျွန်တော်တို့ဒီ marketing ကိုတတ်ဘူးအဲ့ဒီခါကျတော့ကျွန်တော်တို့မှာရတဲ့ရထိုက်တဲ့ income ဆီကမရအောင်ဒါလူချင်းမင်းတို့အများကြီးစဉ်းစားဖို့ဖြစ်ပါတယ်ဒါကြောင့်ကျွန်တော်နောက်မြန်မာ nutrition value ရှိတဲ့ product တွေအများကြီးပဲဒါကြောင့်ကျွန်တော်တို့ဟောင်ကောင်လည်းတွားရောင်းလို့ရတယ်စင်ကာပူလည်းကျွန်တော်တွားရောင်းလို့ရတယ်ကျွန်တော်တို့ပြန်ရောင်းနိုင်အောင်သူတို့ product တွေကျွန်တော်ဝယ်သုံးတယ်လေကျွန်တော်တို့လည်းပြန်ရောင်းနိုင်အောင်စူးစမ်းရမှာဖြစ်ပါဒါ long term ပေါ့သူတို့ product တွေဝယ်သုံးတယ်ဆိုတာလေ့လာရမှာပေါ့သူတို့ဘယ်လို system တွေနဲ့သွားနေလဲသူတို့ဘယ်လိုရောင်းနေလဲသူတို့ဘယ်လိုအဲ value ထည့်တာလဲပေါ့ဒါအောင်လဲကျွန်တော်တို့ကကိုကသူများတစ်ပည့်ဖြစ်တဲ့အချိန်မှာတော့လေ့လာရမှာပဲဒါပေမဲ့အမြဲတမ်းတစ်ပည့်လုပ်လို့တော့မရပါဘူးဒါလေးကိုကျွန်တော်ကြုံလို့ပြောတာဖြစ်တယ်ဒီနေ့ main topic ကတော့အခုမှရောက်နှစ်နာရီရထိုးတော့ personality လို့ခေါ်တယ်ဒါလည်းကျွန်တော်ခုနပြောနိုင်ငံရဲ့ national personality ဖြစ်ပါဘလုံးမသိကြညာတာဆောက်မြန်မာအသင်းကမြောက်ကိုရီးယားထံမှတမတ်ခွဲယူနိုင်လိုက်ပါတယ်ဆိုတော့ကျွန်တော်တော်တော်ဒေါသထွက်တယ်မနေ့ပြန်အမျိုးသားစိတ်ကမှာအဲ့ဒါပြောမြန်မာအသင်းကမြောက်ကိုရီးယားဆီကတမတ်ခွဲယူလိုက်နိုင်ပါတယ်ဆိုတော့ငကိုရီးယားမြန်မာအရှုံးနဲ့ကန်တယ်လို့ဆိုတဲ့သဘောပဲမြန်မာနဲ့မြောက်ကိုရီးယားတမတ်စီယူသွားပါတယ်လို့ပြောတော့ဘာဖြစ်မှာမလို့လို့ကျွန်တော်တို့ကကျွန်တော်တို့ကိုကျွန်တော်တို့တိတ်ပြီးတော့ကျွန်တော်တို့ကအဲ့လိုပြောလို့ခင်ဗျားတို့ကအာပဲလို့ကျွန်တော်တို့ပြောစရာရှိတယ်ကျွန်တော်တို့စာရေးစရာကိုယ့်အလုပ်ကိုလုပ်တာကျွန်တော်တို့ကပြောတဲ့အလုပ်ပဲလုပ်တာကျွန်တော်ကစာရေးတာစကားပြောတဲ့လူတချို့ကလည်းဒီကောင်တွေကပြောပဲပြောတာလည်းမလုပ်ဘူးလေဒုက္ခပဲကျွန်တော်တို့အလုပ်ကပြောတာလေ YBS driver ကမ်းမောင်းအောင်ပဲလူเนาะကျွန်တော်တို့စိုက်ကားစရာကြီးကစိုက်ကားနေရကျွန်တော်တို့လည်းကျွန်တော်ပြောတဲ့အလုပ်ကိုကျွန်တော်တို့ဒဇက်ဆက်ကိုလုပ်တယ်တနေ့ကိုသုံးလေးမနေ့ပြန်ဆိုလည်းပွဲလေးကြုံဖိတ်ပါအောင်အားရင်ကြွားကြပါအမျိုးသားကစက်ရုံပါကျွန်တော်တို့ရဲ့တနေ့တနေ့ကိုကျွန်တော်အကြီးအကျယ်တဲ့ပွဲနှစ်ပွဲချင်းပါပါ free ပွဲပါကျွန်တော်တို့ဆရာဦးကျော်ကျော်လိုက်တယ် Nissan Nissan ဆိုတော့ကျွန်တော်က New Year Talk လုပ်ပေးတယ်ဒီအခုမိုးရင်းဆိုရင်မနေ့ပြန် transform form your success တင်းရအောင်မြင်မှုတွေ digital economy ကိုမြန်မာ product တွေဘယ်လိုလုပ်ကြမြန်မာ product တွေဘယ်လို transform လုပ်မလဲဒေါ်လာဈေးတက်နေတယ်ကျွန်တော်တို့ဒီဟာကို opportunity ဘယ်လိုပြောင်းမလဲအဲ့တော့ကျွန်တော်အမျိုးသားကစားရုံမှာတနာရီကနေ9နာရီ free talk လုပ်မှာဖြစ်ပါတယ်မြည်သူမဆိုအခမဲ့တက်ရောက်နိုင်ပါဒါလေးလည်းကြိုဖိတ်ပါတယ်ဒါကကျွန်တော်တို့ရဲ့ CSR ဖြစ်တယ်တနေ့ကို2ကြိမ်ကျွန်တော်တို့မိတ်ဆွေလုပ်ငန်းရှင်ကြီးတွေကပွဲကုန်ကြေးစိတ်ကို sponsor ယူလိုက်ပြီးတော့မှာအဲပရိသတ်ကို free လုပ်တဲ့ hobby ပွဲဖြစ်ပါဒါလေးကြော်ညာတာနည်းနည်းခွန့်လို့ပါဒါဒီကနေ့ကျွန်တော်ပြောမှာ personality development ညာကျွန်တော်ခုနစပြောနေတာ national personality မြန်မာရဲ့ national personality အားနဲ့လာတယ်လူချင်းမင်းတို့စ조사ဖို့လည်းမြန်မာ product တွေရဲ့ national personality ပြီးရင်လူချင်းမင်းတို့ရဲ့ personality မြန်မာ product တွေရဲ့ national personality ကောင်းမှုကကျွန်တော်တို့ရဲ့ individual personality ကောင်းမှုလို့လေကိုကြီးကိုသွေးမြင့်မှုလို့လေလူမှာသူ့ကိုကြီးကိုသွေးနဲ့ကိုအပျော်ကြီးဆိုအပျော်ကြီးကိုကြီးကိုသွေးရှိအပျော်ကြီးကတော့အများနဲ့ perfect ဖြစ်မှအလုပ်လုပ်တယ်ဘယ်ဘောင်းစုံပြည့်စုံအောင်စဉ်းစားတယ်သူကစဉ်းစားရင်းနဲ့အပျော်ကြီးဖြစ်သွားတယ်ဟုတ်လို့ဒီက perfect back sugar back တိမှာနော်ကျွန်တော်တို့အရှိတရားလူချင်းမင်းတို့နည်းနည်းခွန့်လို့ပါကျွန်တော်စင်းနဲ့နည်းနည်းနီးနေတော့အားနာပါတွေးစင်ကျွန်တော်မန်ပါလိုက်တယ်လို့မက်ဇူဂါပဲသိတယ်မလားကျွန်တော်တို့ Facebook လေ Facebook ရဲ့ founding မက်ဇူဂါ founder ဘာပြောလဲဆိုတော့ work then is better than perfect ဒီကိစ္စအဲ့ဒီ speed ကရောက်လာ perfect ဖြစ်တာဟာအလုပ်ဖြစ်တာ perfect ဖြစ်တာတဲ့ပို့ကောင်းကျွန်တော်တို့က3နှစ်လောက် perfect ဖြစ်အောင်ပြင်ဆင်နေမဲ့အစား1နှစ်လောက်မှရတာနဲ့ဆက်လုပ်တာပို့အောင်မြင်နိုင် ongoing နေလုပ်ရင်းပြင်သွားကျွန်တော်တို့ကသိ perfect ဖြစ်အောင်လုပ်ဆိုင်ရဆရာမကြီးတွေပို့ဆိုတယ်ဆိုင်ဆရာမကြီးနာမည်ကြီးပြီးအောင်မြင်သွားတယ်တော့အပြိုကြီးဖြစ်သွားတာများအခုယောက်ျားရတဲ့ဆရာမကြီးတွေကအရင်ကသူကယူထားလို့အခုနာမည်တစ်လုံးနဲ့ရှိတဲ့ဆရာမကြီးတွေကလားကျွန်တော်သူမပြောဘူးနော်တောင်ကြီးမှာအင်းလေးအမျိုးသမီးစွမ်းဆောင်ရှင်များအသင်းကဖိတ်တယ်အမလေးပြိသက်ကအပြိုကြီးတွေကြီးပဲလေးသားညို့ကုတ်နေရတဲ့ပွဲပေါ့အဲ့ဒီမှာသူကဆင်မော်တက်လာပြီးဘာမှလည်းမစားရှင်တို့ယောက်ျားတွေကတစ္ဆာကိုမရှိဘူးလေဘာလည်းမစားအမျိုးသမီးပြိသက်ကလက်ခုပ်တွေတီးတယ်ဗျာယောက်ျားလေးပရိသတ်ကပြောင်းမှုရုပ်စုကျွန်တော်တက်လာတော့ဘယ်ရလဲမဟာပုရိသယောက်ျားတွေဘက်ကရှေ့နေလိုက်ဖို့တောင်းရှိကျွန်တော်တခုံးလဲပြောကျွန်တော်တို့အမျိုးသားတွေကအမျိုးသမီးတွေထပ်ပို့ပြီးသစ္စာရှိပါတယ်ဒါပေမဲ့ကျွန်တော်ရှေ့နေဆိုစကားကိုတရားလက်လို့မပြောဘူးတတ်တည်ပြကျွန်တော်အခုအသက်18နှစ်ရှိအမကျွန်တော်အခုအသက်32နှစ်ရှိကျွန်တော်18နှစ်အရွယ်တုန်းက18နှစ်အရွယ်ကောင်းမလေးတွေကိုကြိုက်ပါကျွန်တော်အခု32နှစ်ရှိပါပြီမဟာဘူဒ္ဓပုရိသယောက်ျားတွေတစ္ဆာတရားခိုင်မဲစွာနဲ့ကျွန်တော် session နဲ့အရွယ်ကောင်မလေးတွေကြိုက်တုံးပါပဲပြောကြပါလေကျွန်တော်အသက်60လောက်ရောက်ရင်လည်း session နဲ့အရွယ်ကောင်မလေးတွေကိုကြိုက်အောင်မှာဖြစ်ပါတယ်မဟာပုရိသယောက်ျားတွေခိုင်မဲသောတစ္ဆာတရားဖြစ်ပါတခါလေးကြင်ညာမနေ့ပြန်ချော့လိုက်ရတယ်လေရင်ငွေအထိကျွန်တော်စကားမပြောဘူးနောက်ဆိုလင်းသားညွန့်နဲ့မပြောတော့ဘူးအဲကျွန်တော်ပြောနေမှာဆက်ဒါမှမဟုတ်ပါ personality မြင်တယ်ဆိုတာ perfect ဖြစ်တာမဟုတ်ပါဘူးဒါလေးကိုကျွန်တော်သိစေချင်ပါတယ်ကိုရီကိုသွေးမြင့်တယ်ဆိုတာလူတွေတော်များထင်တာက all round perfect ဖြစ်တယ်မဟုတ်ဘူးကိုရီကိုသွေးလူတိုင်းဟာကြောက်တယ်လို့ပဲအပြစ်အနာစာရှိတယ်ဗုဒ္ဓဘာသာရဆိုပုရုဇင်ပဲလीเนาะကျွန်တော်အောင်မြင်နေတဲ့သူတွေအားလုံးလည်းပုရုဇင်ပဲ
်ပုရုဇင်မန်သမား perfect မဖြစ်ဘူးဒါပေမဲ့အောင်မြင်နေတဲ့သူတွေကဘာဖြစ်လို့လဲဆိုတော့အဲ့ဒီကိုယ့်ရဲ့အားနည်းချက်ကိုသိပြီးတော့ကိုယ့်ရဲ့အားနည်းချက်နဲ့ကြိုက်တဲ့မဟာဗျူဟာကိုအသုံးချတတ်တာဖြစ်ပါတယ်ဒါလေးကိုကျွန်တော်စပြီးပြောချင်တယ်ဒါကြောင့်ဒါပြီးကျွန်တော်စာအုပ်အခုတော့မပါလာဘူးနည်းနည်းလေးကြွားရယ်အဲ့စာအုပ်ကအရောင်းဟာတဲ့အတွက်ကျွန်တော်အခုပြက်သွားတယ်ပြက်သွားတယ်ကျွန်တော်ပြန်ရိုက်ထားတယ်ဒါပေမဲ့City Metro Ocean တို့မှာရှိပါသေးတယ် Bexella စင်မှာနံပါတ်6နေရာမှာကျွန်တော်စာအုပ်ရှိနောက်လာကြရင် City Metro မှာအဲ့ဒါ Bexella တို့က4နံပါတ်4ဖြစ်သွားတော့အဲ့ဒါစာအုပ်ပြတ်သွားတယ်နောက်ပြန်တင်တယ်အဲ့ City Metro နဲ့ Ocean Bexella စင်တွေမှာဝယ်လို့ရပါအဲဒါတော့ကြွားတယ်ကျွန်တော်ခုနကပြောပြီးသားပဲကျွန်တော်ကအတကုံကြွားတာနော်ကျွန်တော်ပြောပြီးသားအဲကို brother အကြောင်းကိုအမြဲတမ်းပြောဖို့လိုတယ်ကိုရဲ့အဲ process အကြောင်းကိုကျွန်တော်သိဖို့ရပါတယ်မီးပြတ်သွားလဲကျွန်တော်ပြောဒါကျွန်တော်ပြောတာတွေကသိအစ်စ်မြင့်တဲ့အခါကျတော့ဒါမြန်မာပြည်မှာရှိနေသေးကြောင်းအဲ့အချက်ပြလိုက်တာเนาะကျွန်တော်တို့ United States တွေပါလေရောက်သွားတယ်ထင်ပါဆိုလို့ကျွန်တော်တို့အမောင်ထဲမှာလည်းပြောရတယ်နိုင်ငံတကာကြောက်သွားတတ်တယ်ကျွန်တော်တို့ရောက်ခရီးကဒီကောင်တွေကိုဆေးရတင်ရတာသူတို့ကကျွန်တော်တို့ခစ်ဆိုနိုင်ငံတကာကြောက်သွားတော့ credit card တော့မကင်တဲ့သေးဘူးဒီခေတ်လူငယ်တွေကတော်တော်ကံကောင်းတယ်เนาะနိုင်ငံကလေ credit card တွေပါပြီးပေါ့တာသူတို့နိုင်ငံအာမဂန်ဖုန်းတွေတော့ကျွန်တော်တို့မဖြစ်တော့ဘူးကျွန်တော်တို့ကအဲ့ဒီခေတ်ကတော်တော်ဟွာဖြစ်တာအောင်เนาะနိုင်ငံမှာ financial system လည်းမကောင်းဆိုတော့သွားတဲ့အခါရောက်ခရီးကသူတို့ဆေးရတင်ရအဲ့တော့အဲ့နေ့တနေ့ကျတော့ကျွန်တော်တို့ចောင်းဆောင်မှာ fuse ပြတ်လို့လားမသိဘူး1 minute တော့မီးပြတ်သွား stock of me electricity out ဒီလိုနေတယောက်မှအမောင်ကျသွားတယ်တယောက်တော့အမောင်ထဲမှာလမ်းမလျှောက်တော့အမောင်ထဲမှာလမ်းလျှောက်တက်တာကျွန်တော်တယောက်ပဲရှိတယ်ကျွန်တော်ခပတ်ကိုစပိန်ရောဂျာမနီရောအင်္ဂလန်ရောလာခံရတယ်ပြီးမီးလည်းဖြတ်ခနဲလင်းတဲ့အခါမှာသူတို့ကျွန်တော်ကိုကြည့်တဲ့မျက်လုံးတွေက totally change ပြောင်းသွားပြီအရင်တော့ look down ခုကျတော့ဟာတိုက်စ်ကသူတို့ကခေါ်လာတော့အဖျားလေးတွေဆိုခေါ်လင်းတိုင်းညွန်ကျတော့လင်းကျတော့တိတ်မကောင်းဘူးအန်တီတွေခေါ်ရင်တိတ်အဆင်မပြေဘူးတိုက်ကမောင်းဝါတာမတုံလို့ဘူးနော်အမောင်ထဲမှာလည်းလမ်းကိုသိတယ်တော်တော်တတ်တိရှိတာပဲကျွန်တော်တို့ကမွေးကလေးကအမောင်ထဲမှာလမ်းလျှောက်တယ်ဟိုရတော့တခါလေးကြင်ညာတယ်ကျွန်တော်လက်ချောင်းထဲမှာပြောင်းနေတေးချမှတ်တာလို့ကဘာမှာမီးပြက်ပြီးဟေ့ဆိုရင်မြန်မာဟာဥဆောင်မှုအဆင့်ကိုရောက်ပြီတော့တခါလေးကြင်ဒီကြမ်းလို့မှာတကဘာလုံးထက်အာတာတာတစ်ချက်ရှိတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ပါလဲအမောင်ထဲမှာကောင်းကောင်းအလုပ်လုပ်တတ်တယ်အခုနေ Donald Trump ဘလောက်ပဲရှောက်ပြီးလေကြီးလေကြီးတွေပြောပြောအင်ဖြူရောများမီးပြတ်သွားရင်ကုတ်ပြီးထိုင်နေရမယ်ဂျာမနီဝန်ကြီးချုပ် Merkel ဒီတိုင်းပဲကျွန်တော်တို့ခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကနှစ်ပတ်လောက်ပတ်ပြေးလို့ရတယ်သမရအိမ်တော်အဲကျွန်တော်တို့ခုနကဆိုတာဒါရည်စရာပြောတာတော့တော်တော်ပါလဲလူငယ်တွေကကျွန်တော်တို့အဖက်ဖက်ကကိုယ်နိုင်ငံနိုင်ကြနေလို့မထင်ပါနဲ့ကျွန်တော်တို့ business ရဲ့သဘောတရားအရအားနည်းချက်ကိုအားတာချက်ဖြစ်အောင်မဟာဗျူဟာမှန်ရင်ပြောင်းနိုင်မှုလိုပါတယ်ကျွန်တော်တို့မှာအားတာချက်တွေအများကြီးရှိပါတယ်မြန်မာတွေကနိုင်ငံတကာသွားအလုပ်လုပ်ရင် manual work လို့ခေါ်တဲ့ auto စနစ်တွေအလုပ်မလုပ်တော့တဲ့အချိန်မီးပြတ်သွားတဲ့အချိန်မှာအလုပ်လုပ်တတ်တယ်အဲ့ဒါကျွန်တော်တို့ရဲ့အားတာချက်သူတို့က auto နဲ့မွေးလာတာမွေးလာတော့ auto မွေးလာသလားမသိဒီ auto စနစ်တွေကမွေးလာတာဖြစ်တဲ့ manual working သိမယ်ထင်ပါတယ်နော်ဒီ auto မီးတွေပြတ်သွားရင်သူတို့မလုပ်တတ်ပါဘူးကျွန်တော်တို့ကအဲ့ဒါအရန်ကြွန့်ကျင်တယ်မြန်မာအလုပ်ဖြစ်အောင်လုပ်တဲ့နေရာမှာတိတ်တော့တခုပဲရှိတယ်ပြီးဆိုလည်းလောက်တာလေးတခုပဲရှိအဲ့ဒါလေးတော့ကျွန်တော်နည်းနည်းပြင်ရမယ်အလုပ်ဖြစ်အောင်လုပ်တဲ့နေရာမှာတော့ကျွန်တော်တို့ကအလွန်တော်ပါအဲဒါတော့ဆိုမစိုး